မင်္ဂလာမနက်ခင်းပါရှင်မင်းသမား TV ရဲ့ဇူလိုင်လ30ရက်မနက်ခင်း7:00နာရီအထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားတော့မယ်ကျွန်မတော့ဖူးဤနယ်ပါအိစိန်ထောင်မှာနိုင်ငံရေးအကျဉ်းသားတွေထောင်တွင်းတပိတ်ဇက်တိုက်ပြုလုပ်နေပါတယ်အိစိန်ထောင်ဝန်ထမ်းလိုင်ကန်မင်းညာကလက်ပစ်ပုံးနဲ့ပြစ်ခတ်တိုက်ခိုက်ခံလိုက်ရပါတယ်ရှမ်းပြည်နယ်မှာ SSPP နဲ့စစ်ကောင်စီတပ်တို့စစ်ရေးတင်းမာနေတဲ့အကြောင်းတွေအပါအဝင်မုံရွာမြို့မှာစီပွားရေးဘဏ်ရှိရှိစစ်ကောင်စီတပ်သားတွေဘုံပြစ်တိုက်ခိုက်ခံရပြီးနှစ်ဦးသေဆုံးခဲ့တဲ့ဆိုတဲ့သတင်းကိုလည်းတင်ဆက်ပေးဖို့ရှိပါတယ်။ပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့အိစိန်ထောင်မှာနိုင်ငံရေးအကျဉ်းသားတွေထောင်တွင်းတပိတ်ဇက်တိုက်ပြုလုပ်နေတဲ့သတင်းမှာ88မျိုးဆက်ကျောင်းသားကောင်းဆောင်ဦးကျင်းမီပြည်သူ့လွတ်တော်ကိုယ်စားလှယ်ဟောင်းဦးဖြိုးစီရသောဦးလမျိုးအောင်နဲ့ဦးအောင်သူရဇော်တို့ကိုတည်ရန်စီရင်ပြီးတဲ့နောက်အိစိန်ထောင်တွင်နိုင်ငံရေးအကျဉ်းသားတွေကတပိတ်တိုက်ပွဲတွေပြုလုပ်နေကြတာဖြစ်တယ်လို့သိရပါတယ်။ဒီလိုနိုင်ငံရေးအကျဉ်းသား၄ဦးကိုစီရင်ပြီးတဲ့နောက်မှာတရင်ချမှတ်ခံရသူတွေကိုအဆောင်ပြောင်းရွှေ့မှုတွေပြုလုပ်နေပြီးနိုင်ငံရေးအကျဉ်းသားတွေကအိစိန်ထောင်တွင် Silent Strike လှုပ်ရှားမှုတွေပြုလုပ်ခဲ့တာကြောင့်အကျဉ်းထောင်အာဏာပိုင်တွေရဲ့နှိပ်စက်မှုတွေခံခဲ့ရတယ်လို့လည်းသတင်းရင်းမြစ်တစ်ခုကမေဇီမာကိုပြောပါတယ်။တရင်ကိစ္စအတွက်မင်းဆောင်မှာထောင်အာဏာပိုင်တွေနဲ့မပူးပေါင်းရင်ပြောဆိုဆက်ဆံခြင်းမပြုဘဲ Silent Strike နှစ်ရက်လုပ်ခဲ့တာကိုထောင်ဘက်ကအကြမ်းဖက်အင်အားသုံးပြီးဖြိုခွင်းတယ်လို့သိရပါတယ်။ပြီးတော့အခုလည်းဝန်ထမ်းအင်အားအလုံးအရင်နဲ့စောင့်ကြည့်နေတယ်တဲ့မိချပီလူတွေကိုအဆောင်ပြောင်းတဲ့အချိန်မှာမခံမရနိုင်ကြလို့တချို့ဆိုမျက်ရည်တွေပါကျကြပါတယ်။သူတို့ကလည်းသူတို့အတွက်နဲ့သူတို့မိသားစုတွေပြည်သူတွေကကြိုးပမ်းဆောင်ရွက်ပေးပါလို့မှာပါတယ်ဆိုပြီးသတင်းမြစ်တစ်ခုကပြောပါတယ်။အဲ့ဒီသတင်းစကားကိုမနေ့ကညနေပိုင်းမှာရရှိခဲ့တာဖြစ်ပြီးလှုပ်ရှားမှုတွေပြုလုပ်ခဲ့တဲ့နေ့ရက်တွေကိုတော့အတည်ပြုနိုင်ခြင်းမရှိသေးပါဘူး။အချင်းထောင်တွင်မှာနိုင်ငံရေးအကျဉ်းသားတွေကိုတည်ရန်စီရင်ပြီးတဲ့နောက်ဈေးမွေချင်းနဲ့ကိုရမွေယူချင်းအဖြစ်တပိတ်ပြုလုပ်မှုတွေလည်းရှိနေတယ်လို့နိုင်ငံရေးအကျဉ်းသားဟောင်းများအဖွဲ့ဦးဆောင်ကော်မတီဝင်ဦးထွန်းကြည်ကပြောပါရယ်ဈေးနဲ့ပတ်သက်ရင်လည်းမွေတော့ပါဘူးကိုရဆိုရင်လည်းမစားတော့ဘူးအဲ့လိုပုံစံမျိုးနဲ့နီးနာပြောင်းပြီးတပိတ်လုပ်နေကြတယ်လို့ဦးထွန်းကြည်ကပြောပါရယ်အကျဉ်းသားတွေဈေးဝယ်ချင်းနဲ့ကိုရဝယ်ယူချင်းဟာထောင်တွင်းအာဏာပိုင်တွေအတွက်ဝင်ငွေရပေါက်ရလန်းတစ်ခုဖြစ်ပါရယ်ပြည်ပမှာရောင်းချနေတဲ့ဈေးတွေထက်ပိုမိုတဲ့ဈေးနှုန်းတွေနဲ့အကျဉ်းသားတွေကိုရောင်းချနေတာဖြစ်ပြီးအကျိုးအမြတ်များစွာရရှိနေတဲ့အလုပ်တစ်ခုဖြစ်ပါရယ်အရင်ကနိုင်ငံရေးအကျဉ်းသားတွေဟာထောင်တွင်းတပိတ်တိုက်ပွဲတွေကိုဆန္ဒထုတ်ဖော်ခြင်းအစာငတ်ခံခြင်းအာဏာဖီဆန်ခြင်းတွေပြုလုပ်လို့ရှိပေမဲ့လက်ရှိချိန်မှာတော့စစ်ကောင်စီကအပြင်းထန်ဖိနှိပ်မှုတွေရှိနေတာကြောင့်အဲ့ဒီလိုတပိတ်တွေကိုပြုလုပ်နေကြတာဖြစ်တယ်လို့သိရပါတယ်။သူတို့ကအခုကောင်းထောင်မထလာနိုင်အောင်နည်းနည်းလေးလှုပ်တာနဲ့ဖြိုခွင်းညှိမ့်မှန်းနှိပ်စက်တဲ့အခါကျတော့တိုက်ပွဲသဏ္ဍာန်ပြောင်းပြီးလှုပ်တဲ့သဘောပေါ်လို့ဦးထွန်းကြီးကပြောပါတယ်။တရင်စင်ပြီးတဲ့နောက်မှာအကျဉ်းထောင်အတွင်းဖိနှိပ်မှုအမျိုးမျိုးပြုလုပ်နေတဲ့အပြင်တရားရုံးတွေမှာရှင့်နေတဲ့အမှုတွေလွတ်လွတ်လပ်လပ်စကားပြောခွင့်မရတာမျက်စိတောက်ထောက်ကြည့်နေတာလူစုပြီးမနေရတာအထိတင်းကျပ်မှုတွေပြုလုပ်နေတယ်လို့လည်းသိရပါဗျ။ဆက်လက်ပြီးမင်းညကအိစိန်ထောင်ဝန်ထမ်းလိုင်ကန်လက်ပစ်ပုံးနဲ့ပြစ်ခတ်တိုက်ခိုက်ခံခဲ့ရတဲ့တဲ့င်းကိုတင်ဆက်ပေးကြပါမယ်။ရန်ကုန်တိုင်းအိစိန်မြို့နယ်ပေါတော်ဝအနီးရှိအိစိန်ထောင်ဝန်ထမ်းအင်အားလိုင်ကန်ကိုမင်းကဇူလိုင်လ29ရက်ည9:40မိနစ်အချိန်နောက်မှာ United Resistance Force URF အဖွဲ့ကလက်ပစ်ပုံးနဲ့ပြစ်ခတ်တိုက်ခိုက်ခဲ့တာဖြစ်တယ်လို့သိရပါဗျ။ကိုချင်မီတို့ကိုဖြိုးစီရတော်နဲ့နောက်နှစ်ယောက်ကိုကျိုးမိန်ပေးလို့လက်တော့ပြန်တော်လန်တာပါ။နောက်နောက်ကျိုးမိန်ထပ်ပြီးအခုတက်ဆိုးရတာတွေနဲ့ထပ်ပြီးတိုက်ခိုက်သွားပါအောင်မယ်လို့ URF အဖွဲ့တာဝန်ရှိသူကပြောပါဗျ။ဖောက်ခွဲတိုက်ခိုက်မှုကြောင့်ထိခိုက်မှုအခြေအနေကိုတော့ဆက်လက်စုံစမ်းနေပြီးကာကွယ်ရေးဘော်တွေဟာအနေကင်းစွာနဲ့ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါဗျ။ဒီပြစ်ခတ်တိုက်ခိုက်မှုကိုစူပေါင်းတော်လန်ရေးတပ်ဖွဲ့ URF နဲ့မဟာမိတ်တွေကတွေ့ကြွေးအတွက်အောင်မြင်နေမိရန်ကုန်စစ်စင်ရေးလို့နာမည်ပေးပြီးပြုလုပ်ခဲ့တာဖြစ်ပါတယ်။ရှမ်းပြည်နယ်မှာ SSPP နဲ့စစ်ကောင်စီတပ်တို့စစ်ရေးတင်းမာနေတယ်လို့သိရပါတယ်။ရှမ်းပြည်မြောက်ပိုင်းတန်ရံမြို့နယ်နဲ့ရှမ်းပြည်တောင်ပိုင်းမိုင်းရှုမြို့နယ်တို့မှာရှမ်းပြည်တွတ်တဲရေးပါတီ SSPP နဲ့စစ်ကောင်စီတပ်တို့စစ်ရေးတင်းမာနေပြီးနှစ်ဖက်စစ်အင်အားဖြစ်တင်းမှုတွေအလုံးများပြားနေတယ်လို့သတင်းရရှိပါတယ်။စစ်ကောင်စီနဲ့ SSPP တို့ကြီးသီးမြို့နယ်မှာဇူလိုင်လဒုတိယအပတ်ကပြုလုပ်ခဲ့တဲ့တွေ့ဆုံဆွေးနွေးမှုတွေအပြီးမှာSSPP ရဲ့တပ်စခန်းတွေဆုတ်ဖို့စစ်ကောင်စီကရာဇသံပေးခဲ့ပြီးတဲ့နောက်အခုလိုစီးရီးတင်လာခဲ့တာဖြစ်ပါတယ်။စစ်ကောင်စီတပ်ဘက်ကမိုင်းရှုမြို့နယ်အတွင်းမှာတန်ကြပ်ကကားတွေကိုပါပို့ဆောင်ထားပြီးအဝင်အထွက်လဲအလွန်တင်းကျပ်စွာစစ်ဆေးနေတယ်လို့မိုင်းရှုဒေသခံတဦးကပြောပါတယ်။အရင်က25ရက်နေ့လောက်ထဲကမြို့ရဲကိုတန်ကြပ်ကကား3စီးလောက်ရောက်လာတာတွေ့ရပါတယ်။ကျွန်တော်တို့တော့ကြောက်တာပေါ့အဝင်အထွက်လဲရမ်းစစ်တယ်။အခုထိတော့အခြေအနေကြည့်နေကြတော့မှာပဲမြို့ရဲကသူတွေတော့မပြေးကြသေးဘူးလို့ပြောပါတယ်။မိုင်းရှုမြို့နယ်ရှိ SSPP ဌာနချုပ်ဝမ်ဟိုင်းကိုဇူလိုင်လ25ရက်နေ့ကစစ်ကောင်စီတပ်အရှိမြောက်တိုင်းစစ်ဌာနချုပ်တိုင်းမူအလဲပိုင်းတိုင်းစစ်ဌာနချုပ်နဲ့တရီကန်တိုင်းစစ်ဌာနချုပ်တို့ကတိုင်းမူ3ဦးအထိလာရောက်ခဲ့တယ်လို့ဒေတာရင်းသတင်းတွေထွက်ပေါ်ခဲ့ပေမဲ့ဒ
ီးခြားအတည်ပြုနိုင်ခြင်းတော့မရှိပါဘူး။တန်ရမ်းမြို့နယ်အတွင်းကိုလည်းဇူလိုင်လ28ရက်ညကလာရှိုးဘက်ကစစ်ကောင်စီတပ်သားတွေပါဝင်တဲ့ကားလေးစီးဖျက်ဆီးသွားတာကိုဒေသခံတွေမြင်တွေ့ကြရတယ်လို့ဆိုပါတယ်။တန်ရမ်းမြို့နယ်အတွင်းကိုဝါတပ်ဖွဲ့ UWSA ကပါစစ်ရေးပြင်ဆင်နေတယ်လို့ပြောဆိုနေကြမှုနဲ့ပတ်သက်ပြီး UWSA ပြောရေးဆိုခွင့်ရှိသူကိုဆက်သွယ်မေးမြန်းခဲ့ပေမဲ့အဆက်အသွယ်မရရှိခဲ့ပါဘူး။ဇူလိုင်လပထမပတ်မှာစစ်ကောင်စီတပ်နဲ့ SSPP တို့မိုးမိတ်မြို့နယ်အတွင်းတိုက်ပွဲတွေဖြစ်ပွားခဲ့ပြီးနှစ်ဖက်ထိခိုက်ကြဆုံးမှုတွေရှိခဲ့ပါတယ်။စကိုင်းတိုင်းမုံရွာမြို့ဗိုလ်ချုပ်အောင်ဆန်းလမ်းမော်ကမြမစီးပွားရေးပန်းရှိမှာစခန်းချနေထိုင်တဲ့စစ်ကောင်စီတပ်ရဲ့အဆောင်တပ်သားတွေမနေ့ကဇူလိုင်လ29ရက်မိုးလွယ်ပိုင်းကဘုံနဲ့ပြစ်ခတ်တိုက်ခိုက်ခံခဲ့ရပြီးနှစ်ဦးသေဆုံးခဲ့တယ်လို့သိရပါတယ်။အဲ့ဒီတိုက်ခိုက်မှုကိုဒေသကာကွယ်ရေးတပ်ဖွဲ့တစ်ခုဖြစ်တဲ့အောင်ဆန်း Generation မုံရွာအဖွဲ့ကလှုပ်ဆောင်ခဲ့တာဖြစ်ပြီးဥချင်းမီအပါအဝင်နိုင်ငံရေးအကျဉ်းသားလေးဦးကိုစစ်ကောင်စီကတည်ရန်စီရင်ခဲ့တဲ့အတွက်သွေးကြွေးဆက်တာဖြစ်တယ်လို့သတင်းထုတ်ပြန်ထားပါတယ်။သတင်းထုတ်ပြန်ချက်မှာမုံရွာစီးပွားရေးပန်အားအောင်ဆန်း Generation မုံရွာကဇူလိုင်လ29ရက်ညနေ 3:10 မိနစ်ကလက်ပစ်ဘုံနှလုံးကျွေးမွေးအပ်ခံခဲ့တယ်လို့ပါရှိပါတယ်။နေ့ကင်း 3:00 လောက်ကဘန်းရှိကစစ်သားတွေကိုဘုံနဲ့ထုသွားတာစစ်သား2ယောက်ကအဲ့ဒီမှာတင်သေးပါတယ်။နောက်တစ်ယောက်လည်းဒဏ်ရာရင်းနဲ့အပြင်သဲထုတ်သွားတာတွေ့လိုက်ရတယ်လို့မုံရွာဒေသခံတဦးကပြောပါတယ်။စစ်ကောင်စီတပ်သား2ဦးပွဲချင်းပြီးတေဆုံတယ်လို့အတည်ပြုနိုင်ခဲ့ပြီးတယောက်ဟာဒဏ်ရာပြင်းထန်တယ်လို့သိရတဲ့အကြောင်းနမ်စီဒီအန်ဝန်ထမ်းဟာတေဆုံမှုရှိမရှိကိုတော့မသိရှိရသေးဘူးလို့အဲ့ဒီအဖွဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အောင်ဆန်း Generation မုံရွာဟာဇူလိုင်လ28ရက်နေ့ကလည်းမုံရွာမြို့အနောက်မြောက်တိုင်းစစ်ဌာနချုပ်နမခါရဲ့စစ်စေးကိန်းနာဘုံပစ်တိုက်ခိုက်ခဲ့ပြီးစစ်ကောင်စီတပ်သား2ဦးတေဆုံခဲ့တယ်လို့သိရပါတယ်။မဇ္ဈိမာ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ဆောင်းမြန်ကြည့်ရှုခဲ့ကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရစေရှင်။